အားလုံးပဲမင်္ဂလာပါတွင်ခုံနည်းပညာ YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ထွန်းမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါဒီနေ့ဗီဒီယိုလေးကတော့မီလီမီရှင်ကိုအသုံးပြုပြီးတော့မှဒီမှာပုံမှန်မြင်တွေ့ရတဲ့အတိုင်းပဲဒီ 35mm ရှိတဲ့ sharp ရဲ့မျက်နှာပြင်နှစ်ခုကိုကျွန်တော်ဖြတ်ပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီ 12mm ရှိတဲ့စကူပေါ့နော်အရစ်ပုံစံမျိုးကိုလည်းကျွန်တော်လောက်တဲ့ပုံစံမျိုးလေးကိုကျွန်တော်ဒီနေ့မျှဝေပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့ဒါကြောင့်မလို့ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့လည်းတောင်းဆိုချင်ပါတယ်ဟုတ်ကဲ့အဲ့ဆိုကျွန်တော်ဗီဒီယိုလေးမတော်ခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်စလိုက်ရအောင်ဟုတ်ကဲ့ပါခင်ဗျာအခုဒီမှာကျွန်တော်လှုပ်ထားတဲ့ဟာကဒီတွင်ခုံနဲ့လှုပ်ထားတဲ့ဟာပေါ့နော်ပြီးခဲ့တဲ့နေ့ကကျွန်တော်လှုပ်ထားတဲ့ဒီပုံစံမျိုးတွေနဲ့အတူတူပဲပေါ့နော်ဒီနေ့မှာတော့ကျွန်တော်ဒီကောင်းကိုဘယ်လိုလှုပ်တယ်လဲဆိုတာကိုကြည့်ကြည့်အောင်အရင်ဆုံးဒီကောင်းကိုကျွန်တော်တို့ table ပေါ်မှာတေးချာလေးပေါ့နော်အကောင်ကိုညှက်မယ်ညှက်ပြီးလို့ရှိရင်ကျွန်တော်ဒီအသွားကိုကျွန်တော်အောက်ဆုံးထိပေါ့နော်ချပြီးတော့မှကျွန်တော်တို့ဒီကောင်းကိုဒီကောင်တော့ပေါ့နော်အဲ့ကောင်တော့ခတ်ထားရပေါ့နော်အဲ့ကောင်အောက်ဖိလိုက်လို့ရှိရင်ဒီကောင်တော့ခတ်ပြီးတော့ဖြစ်သွားပေါ့နော်အဲ့ဒါဆိုရှင်အဲ့အတန်ကမလှုပ်တော့ဘူးဟုတ်ပါပြီအဲ့ဒါဆိုရှင်ကျွန်တော်ဒီဆက်ခုံကိုကျွန်တော်အပေါ်ကိုတင်မယ်ကျွန်တော်လှည့်ထားတဲ့ဒီအသွားနဲ့ပေါ့နော်အသွားနဲ့အထိကျွန်တော်တို့အထိရဲ့အထိကျွန်တော်အပေါ်ကိုတင်ပြရမှာဖြစ်ပါတယ်ခင်ဗျာအဲ့ဒီအသွားနဲ့ကျွန်တော်တို့အထိယူပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဘယ်လောက် mm စားမလဲဆိုတာကိုတော့ကျွန်တော်တို့ဒီမှာကလီပါနဲ့ကျွန်တော်ဒီမှာအမှတ်ပေးရမှာဖြစ်ပါတယ်ဒါကျွန်တော်တို့ 30mm ပေါ့နော်အဲ့ဒီအထိက 30mm ဖြစ်ပါတယ်ဟုတ်ကဲ့ပါဆိုရှင်ဒီမှာကြည့်မယ်နော်ဒီမှာဂီယာကိုကျွန်တော်အနှေးဆုံးမှာထားတယ်ပြီးတော့ရဆိုဒီမှာနံပါတ်ကိုတော့3500နဲ့ဒီ430ခွန်ပေါ့နော်အဲ့ဒီနှစ်နေအဲ့လိုပုံစံမျိုးကျွန်တော်ထားရတာဖြစ်ပါတယ်ဂီယာအနှေးဆုံးမှာထားပြီးတော့ပြီးလို့ရှိရင်နံပါတ်1မှာထားပြီးကျွန်တော်ဒီအလုပ်မှာဖြစ်ပါတယ်ဒီနံပါတ်1ကတော့ဒါပုံမှန်ပေါ့နော်ဒီရဲ့ပုံမှန်လုပ်တဲ့ပုံစံဖြစ်ပါတယ်ဒီနံပါတ်2မှာကျတော့ဒါကပြောင်းပြန်လှည့်တာဖြစ်ပါတယ်ဂီယာအမြန်နဲ့ဆိုလို့ရှိရင်တော့သူကလည်းအတက်ပေါ့နော်ဒါပေမဲ့အခုနံပါတ်ဒီအနည်းမှာကျတော့ဒီနံပါတ်2မှာထားလို့ရှိရင်တော့ပြောင်းပြန်ဖြစ်သွားပြီပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ဘယ်လောက် mm ဖြတ်မလဲဆိုရအောင်တော့ကျွန်တော်ဒီကနေကြည့်လို့ရပါတယ်ပေါ့နော်ဒီကနေဘယ်လောက် mm ဖြတ်ပေးမလဲဆိုတာကိုဒီကနေချိန်မယ်ကျွန်တော်တို့ဒီမှာ 1.5 mm ပဲကျွန်တော်အရင်ဆုံးဖြတ်ပေးတာဖြစ်ပါတယ်ပုံမှန်ဒီ 2.5 mm ကျွန်တော်တို့ဖြတ်ပေးလို့ရတယ်ပေါ့နော်ဒါပေမဲ့ဒီကျွန်တော်အသုံးပြုတဲ့ဒီအသွားကနည်းနည်းလေးသူပဲ့တာတွေပါရှိတဲ့အတွက်ကြောင့်ကျွန်တော်ကဒီအသွားကိုနည်းနည်းလေးငဲ့ညာတဲ့ပုံစံပေါ့နော်အဲ့လိုမျိုးနည်းနည်းလေးစီပဲကျွန်တော်အသွားမနာအောင်ဒီဖြတ်ပေးတာပဲဖြစ်ပါတယ်ကျွန်တော်ဒီမှာနောက်ထပ် 1mm ပေါ့နော်သူဆိုရင်ကျွန်တော်ဒီကောင်က 2.5mm ဖြစ်သွားပြီပေါ့နော်တစ်ဖက်ကို 2.5mm စီကျွန်တော်တို့ကဒီဖြတ်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒီမှာတော့ကျွန်တော်ပုံမှန်ဒီလုတ်တဲ့ပုံစံလေးပေါ့နော်သူရဲ့ဂီယာတွေသူရဲ့နံပါတ်ထားတဲ့ပုံစံလေးတွေပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ကဒီကောင်ကြောက်ကြောက်လက်နဲ့ပဲကျွန်တော်တို့ဒီလှည့်ရတယ်တွန်းရတယ်ပေါ့နော်ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော် auto ဒီဆက်ခလုတ်ကကျွန်တော်ဆက်ကပြတ်သွားပြီပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်လက်နဲ့ပဲဒါကျွန်တော်လုပ်ရတာဖြစ်ပါတယ်ဒီကြောက်ရာတွေနဲ့ဒီမီလီမီရှင်ကိုတုံးပြီးတော့မှလှုပ်အရင်နဲ့ကျွန်တော်ဒီဟာလေးတွေကိုပြဖို့ပြီးပြီပေါ့နော်ဟုတ်ကဲ့ပါခင်ဗျာဆိုရှင်ဒါကျွန်တော်ဒါတစ်ဖက်ပေါ့နော်တောင်းတစ်ခုဒါပြီးသွားပြီပေါ့နော်ပြီးလို့ရှိရင်ကျွန်တော်အဲ့ဒါကိုဖြုတ်ပြီးတော့မှနောက်ထပ်တစ်ဖက်ကိုလည်းအဲ့ဒီအတိုင်းပဲပေါ့နော်အဲ့ဒီဒါနဲ့ပုံစံတူပဲကျွန်တော်ထပ်ပြီးတော့မှ
ဖြတ်ပေးမှာဖြစ်ပါတယ်စောစောကလိုပဲဒီကောင်ကိုလည်းအထိယူရမယ်ပေါ့နော်ဒီကောင်ကိုလည်းကျွန်တော်အထိယူပြီးတော့မှဒီအဲ့ဒီစိတ်ခုံကိုစောစောကလိုပဲအပေါ်တင်ပြီးတော့မှဒီအသွားနဲ့အထိယူရမှာဖြစ်ပါတယ်ပြီးလို့ရှိရင်စောစောကလိုပဲဒီဟာလည်းအဲ့လိုပဲအမှတ်ထားရမယ်နော်ဒါမှမဟုတ်ရင်ဒီကျွန်တော်တို့ဘယ်လောက် mm စားမလဲဆိုတာဖြတ်မလဲဆိုတာကိုမသိပဲဖြစ်နေမှာဆိုတဲ့အတွက်ကြောင့်အဲ့လိုမျိုးကလေးပါလေးနဲ့ပေါ့နော်ကျွန်တော်ဘယ်လောက် mm ဖြတ်မလဲဆိုတာကိုဂျူပြီးတော့မှမှတ်ထားရတာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဆိုရင်ကျွန်တော်နှစ်ဖက်စလုံးကဖြတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီဟာကို12 mm ပေါ့နော်ဒီမှာ12 mm ရှိတဲ့ဒီစကူအရစ်လုတ်တဲ့ပုံစံကိုကျွန်တော်ဆက်ပြီးတော့သွားမှာဖြစ်ပါတယ်ဒီကောင်ကြတော့ကျွန်တော်တို့လက်နဲ့လှည့်တဲ့ဟာဖြစ်တယ်ပေါ့နော်လက်နဲ့လုတ်တဲ့ဒီစကူအရစ်ပုံစံမျိုးလုတ်တဲ့ဟာဖြစ်ပါတယ်ဒီကောင်ကြတော့ site အစုံရှိရပေါ့နော်ဒီတကယ်လို့မြန်မာပြည်မှာရှိတဲ့ညီကိုတွေဒီကောင်ကိုအသုံးပြုပြီးတော့မှအသုံးပြုပြီးလုပ်ချင်တဲ့ဆိုရှင်ဒီကောင်ကိုမြန်မာပြည်မှာလည်း order တွေမှာလို့ရတယ်လို့တော့ကျွန်တော်ဒီနေ့ line ပေါ်မှာလည်းတင်တာတွေအများကြီးတွေ့တယ်ပေါ့နော်ဟုတ်ကဲ့ပါကျွန်တော်ဒီမှာဒီကောင်ကိုဆက်ဆက်လုပ်တဲ့အခါမှာတော့ဒီနည်းနည်းလေးဖိပြီးတော့မှကျွန်တော်တို့ဒါကိုလှည့်ရတာပေါ့နော်အဲ့လိုမျိုးဖိပြီးတော့လှည့်ရင်ကျွန်တော်တို့ကတရစ်လောက်ဒီတကြောင်းလောက်ပေါ့နော်ရသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့လှည့်ရတာလွယ်သွားပြီပေါ့နော်အဲ့ဒီဆက်ဆက်ချင်းမှာတော့နည်းနည်းလေးတော့အားထည့်ရတယ်ပေါ့နော်အဲ့ဒါလေးတော့တတိထားကိုပြောချင်တယ်မဟုတ်လို့ရှိရင်မလှည့်မရဘူးတွေပါတချို့ဖြစ်နေတာတွေလည်းရှိရပေါ့နော်နည်းနည်းလေးအားစိုက်ပြီးတော့ဒါဖိရတယ်ပေါ့နော်12 mm ဒီစကူအရေးလုတ်တဲ့ဒါကတော့ပြောမယ်ဆိုရင် handmade ပေါ့နော်ဒါလက်လုပ်စကူအရေးလုတ်တဲ့ပုံစံမျိုးပေါ့နော်ဟုတ်ကဲ့ပါဒီဟာနဲ့ပတ်သက်ပြီးတော့ဒီစကူရစ်လောက်တဲ့ဟာတွေတွင်ခုံနဲ့လောက်တဲ့ပုံစံမျိုးကိုလည်းကျွန်တော် comment မှာတကယ်ကြီးတွေတော်တော်များတောင်းဆိုရတာတွေလည်းကျွန်တော်တွေ့ရပါတယ်ကျွန်တော်အဲ့ဒါလေးလည်းအရင်မျှဝေပေးခြင်းတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကလက်ရှိဒီသူများစီမှာအလုံးလုံးတွေရင်းနေပဲကျွန်တော်ဒါကိုကျွန်တော်အချိန်လေးလူပြီးတော့မှကျွန်တော်မျှဝေပေးရတာဖြစ်တဲ့အတွက်ကြောင့်မလို့ဒါကိုနားလည်ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ကျွန်တော်အချိန်ရလို့ရှိရင်အဲ့ဒါလေးကိုလည်းကျွန်တော်စူးစမ်းပြီးတော့ကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ပေါ့နော်ကျွန်တော်စူးစမ်းပြီးမျှဝေပေးမှာပါပေါ့နော်အဲ့ဒါမဲ့စိတ်ရှင်ပြီးတော့ဒီစောင့်ပေးပါလို့တော့ပြောချင်တယ်ပေါ့နော်ကြိုပြီးတော့လည်းတောင်းပါနဲ့လို့ပြောချင်ပါတယ်ဟုတ်ကဲ့ပါဆိုရှင်ကျွန်တော်ဒီမှာဒီကျွန်တော်အရေးလုပ်တဲ့ပုံစံလေးကတော့ဒါကျွန်တော်ပြီးသွားပြီဒီမှာကြည့်ကြည့်နော်ဒီမှာအဆင်ပြေသွားပြီပေါ့နော်ဒါကျွန်တော် handmade ပေါ့နော်ဒါလက်နဲ့လုပ်တဲ့ဟာဖြစ်ပါတယ်လက်နဲ့လှည့်ပြီးတော့မှအရေးဖော်တဲ့ဟာလေးဖြစ်ပါတယ်ခင်ဗျာဟုတ်ပြီဒီမှာဒီအသွားတိုင်းနေတာပေါ့ဒီမှာ 1.75 ဆိုတဲ့ number လေးနဲ့ကျွန်တော်ဒီမှာကြည့်ကြည့်မယ်ဒီဟာကစကူအသွားတွေကိုတိုင်းတဲ့ဟာဖြစ်တယ်ပေါ့နော်ဒီစကူကဘယ်လိုပါလဲဘာဆိုင်လဲဆိုတာမသိဘူးဆိုရှင်ဒီဟာလေးကိုဝယ်စီချင်တယ်ဒီတိုင်းတဲ့ဟာလေးပေါ့နော်ဒီကောင်ကတင်ခုံသမားတွေအတွက်အရေးကြီးတဲ့အရာဖြစ်တယ်ပေါ့နော်စကူပဲဖြစ်ဖြစ်ဒီသူ့ရဲ့ကျွန်တော်တို့အသုံးပြုခြင်းစကူပေါင်းများစွာကိုမသိဘူးဆိုရှင်ဒီကောင်ထဲမှာအသွားတွေမြောက်များစွာပါတယ်အဲ့ဒါနဲ့ကျွန်တော်တိုင်းပြီးတော့လုပ်လို့ရတယ်အဲ့ဒါကြောင့်မို့အဲ့ဒါလေးကိုလည်းဝယ်ဖို့ကျွန်တော်အကြံပေးခြင်းတယ်ပေါ့နော်ဆိုတော့ 1.75 ဆိုတဲ့ဟာကြတော့ကျွန်တော်တို့ဒီတွင်ခုံနဲ့လုံမယ်ဆိုရှင်တော့အဲ့ဒီ number ကိုကြည့်ပြီးတော့မှကျွန်တော်တို့လုံရမှာဖြစ်ပါတယ်ပေါ့နော်အဲ့ဒါကြောင့်လို့အဲ့ဒါလေးကိုအသုံးပြုစေချင်တယ်ဟုတ်ကဲ့ပါအဲ့ဒါဆိုရှင်ဒီမှာအခုကျွန်တော်စကူပြန်ထည့်နေပြီဒီကောင်ကကြတော့ဒါပြီးသွားပြီပေါ့နော်ဒီနေ့ကျွန်တော်စကူအရေးလုပ်တဲ့ပုံစံမျိုးကိုဒီနေ့ကျွန်တော်ညီကိုတွေကိုဒါတစ်မျိုးပေါ့နော်နောက်ထပ်ဘယ်လိုလုပ်လို့ရလဲဆိုတော့နောက်နေ့ဗီဒီယိုတွေမှာဆက်ပြီးတော့တွေ့မယ်ပေါ့နော်ဒါတော့ပထမတစ်မျိုးလက်နဲ့လုပ်တဲ့ဒီစကူအရေးပုံစံမျိုးလေးပဲဖြစ်တယ်ဆိုတာကိုကျွန်တော်မျှဝေပေးတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ဒီမှာကြည့်ကျွန်တော်စောစောကဖြတ်ပေးတဲ့ 35mm ကို
2.5 mm ဖြတ်တဲ့ကြောင့်30 mm ကျန်တဲ့ဟာဖြစ်တယ်ပြီးရှင်အဲ့ဒါကိုကျွန်တော်ဘာကြောင့်ဖြတ်တယ်လဲဆိုတော့ဒီခွာနဲ့လှည့်ဖို့အတွက်ဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲခင်ဗျာအဆုံးထိကြည့်ပေးလို့လည်းကျေးဇူးတင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ